မွေးရည်ဆေးဝါးချင်းချောက်မှုအနေရကိုလျှော့ချနိုင်ရေးအတွက်လူငယ်ရေးဘလို့ပါဝင်လှုပ်ဆောင်နိုင်မလဲဆိုတာကိုလူငယ်ရေးရာကော်မတီရဲ့ပထမဆုံးအကြိမ်ပြုလုပ်တဲ့လူငယ်နီနော့ဖလဲပွဲမှာထည့်သွင်းဆွေးနွေးခဲ့ပါတယ်။ရန်ကုန်တိုင်းလူငယ်ရေးရာကော်မတီကဦးစီးကျင်းပါတဲ့အခုနီနော့ဖလဲပွဲကိုရန်ကုန်မြို့ကြိုက်ကစံကွင်းမှာရှိတဲ့အားကစားနဲ့ကာယသိပ္ပံမှာပြုလုပ်ခဲ့တာဖြစ်ပြီ
ပေါ်ဘယ်လိုမျိုးရှော့ချနိုင်မလဲနဲ့အစိုးရကိုဘာတွေအကြံပြုနိုင်မလဲဆိုတာတွေကိုဆွေးနွေးခဲ့ကြတာပါကျွန်တော်ပါဆိုမင်းရဲ့ဆေးကအရေးကြီးတဲ့အခက်အခဲတစ်ခုဖြစ်တယ်။အခုရွေးချယ်ထားတဲ့ကျွန်တော်ရန်ကုန်ပဲဖြစ်အေရီပဲဖြစ်ဖြစ်မွန်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်အကုန်လုံးမှာမင်းရဲ့ဆေးရဲ့ဒါချိန်ချောက်မှုအနေနဲ့အင်မတန်ကြီးမားနေတယ်။မင်းရဲ့ဆေးဝါးကတိုင်းပြည်တစ်ခုလုံးမှာ rule of law ပေါ့နော်တရားဥပဒေစိုးမိုးရေးနဲ့သက်ဆိုင်တဲ့အဲဒီတော့မှဒါ justice ပေါ့နော်တရားမျှတမှုနဲ့ပတ်သက်တယ်ပြီးတော့မှဒီလူငယ်တွေတစ်ခုလုံးအစိုးရအဆောင်တစ်ခုလုံးရဲ့အားကိလေသာမှုတွေနဲ့ပတ်သက်တယ် institution တစ်ခုလုံးနဲ့ပတ်သက်နေတဲ့ဟာတန်ရငယ်တစ်စင်းမှာကျွန်တော်တို့ကတစ်ခုတည်းဌာနတစ်ခုတည်းမြို့ရဲ့ဆေးလို့ကြည့်ပေမဲ့သူနဲ့ချိတ်ဆက်နေတာအကုန်လုံးဖြစ်တယ်တိုင်းပြည်ရဲ့အဆောင်တစ်ခုလုံးဖြစ်တယ်ဆိုတော့ဒါကြောင့်မလို့အားလုံးပါဝင်ဖို့လေသို့တော်ညာလည်းပဲကျွန်တော်တို့ဒီလူငယ်တွေတစ်ယောက်အနေနဲ့လူငယ်အဖွဲ့အစည်းတစ်ခုအနေနဲ့လူငယ်ကော်မတီအနေနဲ့လူငယ် youth policy အောက်မှာရှိနေတဲ့မြန်မာနိုင်ငံရဲ့လူငယ်တွေအနေနဲ့ကျွန်တော်ဆောင်ရွက်နိုင်မဲ့လူငယ်ကဏ္ဍကဘာတွေလုပ်နိုင်မလဲဘာတွေတွန်းအားပေးနိုင်မလဲအစိုးရအခုလိုမျိုးတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကလူငယ်ကိုယ်စားလှယ်တွေရဲ့ဆွေးနွေးတင်ပြမှုတွေကိုမြန်မာနိုင်ငံလူငယ်ရေးရာကော်မတီရဲ့ဆက်လက်အကောင့်ထဲပေါ်ဆောင်ရွက်မှုတွေမှာထည့်သွင်းသွားမှာဖြစ်တယ်လို့လည်းသိရပါတယ်။အဲလှုပ်ဆောင်ချက်တွေပေါ်မှာကျွန်တော်ဒါအခုနိုင်ငံတော်သမ္မတကိုယ်တိုင်ကင်တွေပြီးတော့ငွေရေးဆွေးနွေးတဲ့ပတ်သက်တဲ့သတင်းပေးမှုတွေပေါ့နော်သတင်းပေးပြီးတော့အရေးယူမှုတွေလည်းသူဆောင်ရွက်နေတယ်။ဆိုတော့ဒါကကြိုးစားပါတယ်။ဒါပေမဲ့ပြောချင်တာအဲ့တခုလည်းတော့မဟုတ်သေးဘူးပေါ့နော်။ကျွန်တော်ပြောချင်တာကျွန်တော်ခုနပြောသလိုအဲဒီငွေရေးဈေးဝါးကိုလည်းကျွန်တော်တို့ဒါကိုအမြင့်ဖြတ်တဲ့အစီကျွန်တော်စူးစမ်းမယ်အခု short ချမယ်ဆိုပြင်အမြင့်ဖြတ်တဲ့ဒီလုပ်မယ်ပြီးတော့ကျွန်တော်တို့အဲ့နေရာတွေမှာဒီဘိန်းဆိုင်ပြိုးလို့ငွေရတဲ့ပြည်သူတွေတောင်းသူတွေအတွက်လည်းကျွန်တော်တို့ဒါဘိန်းစားတို့သိနေတယ်ဆိုတဲ့နေရာမှာသူတို့ကိုယ်တိုင်ကဒီငွေရနေတဲ့ဟာနဲ့ပတ်သက်ပြီးကာဘာဖြစ်နိုင်မဲ့ဟာမျိုးဆိုတော့အဲ့ဒါထွက်လာတဲ့သီးနှံတွေကိုကျွန်တော်တို့ဈေးကွက်ရှာပေးတာမျိုးအာမခံမှုအမျိုးစုံရှယ်စီးပွားရေးအဆောက်အအုံဘက်ကစီမယ်ဆိုစီးပွားရေးရှုထောင့်အကြည့်မယ်ဆိုအဲ့ဒီအတိုင်းလုံဆောင်ရပေးရမယ့်ကဏ္ဍတွေရှိတယ်အခုနီနော့ဖလေပွဲမှာမူရစေဝါချိန်ချောက်မှုအနေနဲ့အပြင်ပညာရေးပြုပြင်ပြောင်းလဲမှုအလုတ်ကိုင်ခွင့်လန်းဖွံ့ဖြိုးရေးနဲ့ငြိမ်းချမ်းရေးအမြင်တွေကိုဆွေးနွေးခဲ့ကြပြီးတိုင်းဒေသကြီး၃ခုနဲ့ပြည်နယ်၂ခုကလူငယ်၂၀၀ကျော်တက်ရောက်ခဲ့ကြပါတယ်